မင်္ဂလာပါရှင်ပြည်သူ့ရင်ခွင်ကိုခုံလုံးလာကြမဲ့တမတော်ဒါရီနဲ့ရဲတပ်ဖွဲ့ဝင်တို့ရဲ့မိတာစုဝင်တွေအတွက်စာဝတ်နေရေးနဲ့ကျွမ်းမာရေးကိစ္စတွေကိုတာဝန်ယူပေးမယ်လို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီယာယီတမတဒူဝါလရှိလာကကတိပြုပြောဆိုလိုက်ပါတယ် ကချင်ပြည်နယ်ဝိုင်းမော်မြို့မိုင်းနာKBC စစ်ရှောင်းစခန်းကစစ်ပေးရှောင်းတုံးထောင်နေပါအတွက်စံနဲ့အခြားအစားအစာတွေလိုအပ်နေတယ်လို့စစ်ရှောင်းစခန်းကတာဝန်ခံတွေကပြောပါတယ်။ရှမ်းလက်နက်ကိုင်တပ်ဖွဲ့သားကပြည်ပခါတွေကိုတွေးဆုံဆွေးနွေးမှုနဲ့အဖြေရှာဖို့ဘာလို့မဖြစ်နိုင်သေးတာလဲဆိုတာကိုအဖွဲ့နှစ်ဖွဲ့စလုံးကပြောရေးဆိုခွင့်ရှိသူတွေကိုမေးမြန်းပြီးတင်ဆက်ထားပါတယ်။ ပြည်သူ့ရင်ခွင်ကိုခေလွန်လာကြမဲ့တမတော်ဒါရီနဲ့ရဲတပ်ဖွဲ့ဝင်တွေရဲ့မိသားစုဝင်တွေအတွက်စာဝတ်နေရေးနဲ့ကျန်းမာရေးကိစ္စကိုတာဝန်ယူပေးမယ်လို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီယာယီတမတဒူဝါလရှိလာကကတိပြုပြောဆိုလိုက်ပါတယ်။ပြည်သူ့ရင်ခွင်ကိုခေလွန်လာတဲ့ရဲဘော်တို့ရဲ့မိသားစုများအတွက်ခူလုံမိနေရာအစားအသောက်နဲ့ကျန်းမာရေး ထောက်ပံ့မှုတွေကိုမြို့သားညီညွတ်ရေးအစိုးရကလည်းလုံးဝတာဝန်ယူပါတယ်။အန်ယူဂျီယာယီတမရဒူဝါလရှိလာကအော်တိုဘာလ6ရက်နေ့မှာပြောကြားခဲ့တဲ့ပြည်သူ့ရင်ခွင်ခေလွန်ရေးတိုက်တွန်းချက်ထဲမှာဒီအချက်တွေကိုထည့်တွင်ပြောကြားခဲ့ပါတယ်။နောက်ပြီးအန်ယူဂျီအစိုးရကတည်ဆောက်မဲ့ဖက်ဒရယ်ပြည်ထောင်စုတမတော်မှာပါဝင်ချင်ရင်လဲဆက်ပြီးအမှုထမ်းနိုင်ပြီးပင်စင်လှစာခန်းစားခွင့်ကိုပါစီစဉ်
ဒီနေ့ကစစ်ပေးဆောင်တုံးထောင်နီးပါးအတွက်ဆန်အပါဝင်အခြေခံစားသောက်ကုန်တွေလိုအပ်နေတယ်လို့စစ်ပေးဆောင်တွင်တဲ့စခန်းတာဝန်ခံတွေကပြောပါတယ်။ ကိုဗစ်19ကာလအတွင်းစခန်းထဲမှာယောဂဖြစ်ပွားတူတွေရှိလာတဲ့အတွက်အဝင်အထွက်ကိုတလားလောက်ပိတ်လိုက်ရတာကြောင့်နေ့စားလုပ်တဲ့တူတွေလည်းအလုံးမလုပ်ရတော့ပဲအခုလိုလိုအပ်ချက်တွေပုံများလာတာလို့စခန်းတာဝန်ခံဦးပရန်ဆိုင်ကပြောပါတယ်။ဒီကိုဗစ်မဖြစ်ခင်လောက်ဒေါင်းမချခင်မှာကျတော့အမိသားစုအစားဝတ်နေရတဲ့ပတ်သက်ပြီးတိုင်းရှာစားတဲ့လူတွေရှိရတယ်။ဒီတိုင်းကိုနေ့စားတော့အလုပ်ကအလုပ်မျိုး
ကျွန်တော်တို့ကခက်ခဲသွားတာခက်ခဲသွားကြတယ်ကျွန်တော်တို့ဒီဆစ်ဆောင်တွေဆိုဆစ်ဆောင်တိုင်းပေါ့တပူပေါ့တပူပြန်စစ်လက်ခါကြတော့ဟာပူပြီးတော့ဒီခက်ခဲမှုပေါ့နော်အဲကြောင့်ဒီအဓိကတော့ဒီအခြေခံအစအဆုံးခုနပြောလို့ဒီစာနေစီစာတွေအဲ့လိုမျိုးလိုအပ်တာပေါ့ ကပ္ပစာနယ်ရိတ်ခအစီအစဉ်WFP ကလစဉ်ဆွေးပေးဆောင်တွေအတွက်လိုအပ်ချက်အပေါ်မူတည်ပြီးထောက်ပံ့ပေးတဲ့အစီအစဉ်အရတချို့ကို900ရာခိုင်နှုန်းကျပ်1000ထောင်နဲ့တချို့ကို1000ရာခိုင်နှုန်းကျပ်1500ထောက်ပံ့ပေးလက်ရှိပေမဲ့အခုအော်တိုဘာလအတွက်ထောက်ပံ့ငွေမရရှိသေးဘူးလို့ဆိုပါတယ် မိုင်းနာခေပီစစ်ဆောင်စခန်းထဲမှာအိမ်ထောင်စု9320လူဦးရေ2900ကျော်အတွက်အခြေခံစားသောက်ကုန်တွေလိုအပ်နေတာဖြစ်ပြီးပြီးခဲ့တဲ့နှစ်ပတ်သုံးပတ်လောက်ကဆိုရင်စံပြုတ်စားရတဲ့မိသားစုတွေတောင်ရှိတယ်လို့ဆိုပါတယ် ကီနီပီနယ်မှာတိုက်ပွဲကြောင့်စစ်ပေးဆောင်တွေတိုးလာနေတယ်လို့စစ်ပေးဆောင်တွေကြားမှာလဲခိုးဘေပိုးတွေ့လူနာတနေ့ထက်တနေ့များလာနေပါတယ်။လက်ရှိမှာဒီမိုးဆိုအရှိတ်ဖက်ချမ်းနဲ့လွိုက်ကော်အရှိတ်ဖက်ချမ်းရှိစစ်ပေးဆောင်စခန်းတွေမှာအဓိကတွေ့ရှိနေတာဖြစ်ပါတယ်။ဒီမိုးဆိုအရှိတ်ဖက်ချမ်းရှိစစ်ပေးဆောင်စခန်းတွေအပြင်ကျေးရွာတွေတော်တော်များများမှာလဲခိုးဘေပိုးတွေ့လူနာတွေကိုစစ်ဆေးတွ
ပိုင်းတွေမှာတွေ့ရှိမှုပုံများနေတယ်လို့ပြောပါတယ်။လက်ရှိနိုင်ငံရဲ့အခြေအနေကြောင့်လဲဆေးဝါးတဲ့ယူတဲ့အပိုင်းအောက်ဆီဂျင်ဖြည့်တဲ့အပိုင်းတွေမှာအခက်အခဲရှိနေတယ်လို့လဲပြောပါတယ်။လွိုက်ကော့အရှိဖတ်ချန်ကစစ်ပေးဆောင်စခန်းတစ်ခုမှာလဲစစ်တမလာ
Yataka Taimu, Yawati Kinse at Dua, Sikansi Taga, Lan Lonchong Ye, Utare Niyama, Tota Dobora Bara, Gay and Mura Tamado, Quetta DKB Opaga, Mana Gona Chain Lama, Japia Pikamu, Loda Jow, Dilo Tikai Jason Kerelo, Dinaka Pituria, Biobare. Dilo Pikamuma, Lan Lonchong Ye, Unite, Gogret Chisai, Sikansi Tet, Sisson Ye, Gukamu Tanacho, Sakaka Sane, Chimian Tayin, Kamaya, Nit Dong Donya, Nit Dong Tit Laokan, Tapone, Bochoji, Sojota Usane, Quetra DKB, Topo Win the Poeja, Pitelo, Dida Drain, Gay and Muran Lumia Ye, Domador, K and Eri, the Din Ye Midrisia, Diabare. Come up to Buckhaven now, sit down, sit up when he ha. Go great down by Paca, Jurisi, Lenaji, Lenang Edwinet, Yantan Ticket Keraja, Lune Enrigo, GT Mamuri, Shinny Delo, did I country up your barre? Kitchen being at the nine little lamb at the shop, Pagam Unene, Moma Munated Hema, Nina Niva, sit down, see a garry, sit down, we, mind quiet like I can ya barre. Audobala, Chalkon Shea Nidri Male, the nine little lama de Shama, mine quare taka kankayadalu, Audobala, Chawi Nidongale, Pagam Munetema, mine quare taka kankayarelo, the nine dida kantayawa, the dinner media quinya tana whoop your barre. Ever Mala, Eduva, Zuru Yikapura de Shide, Zuru a tapa gunchin, Luxara de Shibara, Arane, Jinsa Boydi, the two Neamaro, the Japia Taipoi. No, my soy bima the tech daddy shibara. Ever male the great ye bongsa ne denare see ani wrap matuyaba. Audubala lay in a nye nidu male, the nine mu a drink, near the chuma, sit there yet, think I to see, twala mounting need a drag, did I can the chua, so e ni jaya bare, dana peta be, bomuji no buga, a kulu pio bare. Then got it a yo facility. ကျွန်တော်တို့ဘာမှပြောဆောင်ဖြစ်တာဟိုကျွန်တော်တို့နေမယ်ဒီကိုအာမကျိုးကျော်လာလို့ရှင်တော့အထူးသဖြင့်လည်းကျွန်တော်တို့မတတ်နိုင်ဘူးလေသူတို့နေမယ်မှာလှုပ်ရှားတာတော့သူတို့အဲတာဝန်ပေါ့အဲဒါလှုပ်ရှားနေတာတာဝန်သူတို့ပထမလုပ်လို့ဆုံးရဖြစ်မှာပါ အော်တိုဘားလာငားရဲ့နေ့ကလည်းမုံမုံမြို့နယ်ထဲကိုဝင်လာတဲ့စစ်တပ်ရဲ့ယင်တချို့ကိုမြို့တင်နာမှာခရိုင်ကမိုင်းခွဲတိုက်ခိုက်ခဲ့ပါတယ် မုံမမြို့နယ်အတွင်းလက်နက်ကြီးနဲ့လက်နက်ငယ်တန်တချို့ကြားနေရတဲ့အတွက်ဒေသခံတွေစိုးရိမ်နေကြရပါတယ်မုံမမြို့နယ်အတွင်းစစ်ကောင်စီတပ်ရဲ့စစ်ရေးလှုပ်ရှားမှုတွေရိတ်ခါနဲ့လူအင်အားတိုးချဲ့နေမှုအခြေအနေနဲ့ပတ်သက်ပြီးတော့လည်းဘုံမူးကြီးနော်ဘူးကအခုလိုပြောပါတယ်ဒီဒါတာစစ်ရေးလှုပ်ရှားတာတော့မတွေ့ရပါဘူးအဲဒီရိတ်ခါပုတ်တဲ့တော့ရှိပါတယ်အဲ ဒီလေးနဲ့ဒီအဲ့တော့ပူထလောက်ပါတယ်ဒါပေမဲ့ဒီဒါတာကတော့မတွေ့ရပါဘူးစစ်တင်မလာ၃၀ရက်နေတုန်းကလည်းမုံမောင်မြို့နယ်ထဲကကြောက်စခန်းအနီးမှာစစ်အင်အား၃ချက်လာတဲ့စစ်ကောင်စီရဲ့စစ်ကြောင်းတစ်ခုကိုကရင်ကတိုက်ခိုက်ခဲ့ပြီးတဲ့နောက်နှစ်ဖက်ကြားတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ် ရှမ်းလက်နက်ကန်တဲ့ဖွဲ့ရဲ့ပြည်ပခါတွေကိုတွဲဆုံဆွေးနွေးမှုနဲ့အပြေရှာဖို့ခက်ခဲနေစေလို့ရှမ်းပြည်တိုးတက်ရေးပါတီ SSPP နဲ့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RC SS အဖွဲ့တွေကပြောပါတယ် ကျွန်တော်တော့ပြောသားပြီးသားပြီးတယ်ခင်ဗျာဟိုဘောနော်ဟိုသူနေရာသူနေကိုနေရာကိုနေပေါ့နော်ဒီလိုနေထားပြန်ရောက်တဲ့ချိန်ကျွန်တော်တို့ဟိုဘောတို့ဒီနေ့လုံလာလို့ရှိရင်မနေ့ပြန်ကျွန်တော်ဆွေးနွေးပွဲကလုပ်လို့ပြန်ဆောက်သွားမယ်ဆိုရင်တွေးဆုံဆွေးနွေးမှုကချက်ချင်းဖြစ်ပေါ်လာနိုင်တယ်လို့ SSPP ဖက်ကပြောပါတယ်ဟိုတွေးဆုံဆွေးနွေးမယ်ဆိုရင် SRCS ကတောင်ပိုင်းကိုရေဆုပ်ပြီးမှကျွန်တော်ဆွေးနွေးမယ်ဆိုတော့ဒီ pre-condition လို့ခေါ်တဲ့ကန့်သတ်ချက်နဲ့ပါတဲ့ဆွေးနွေးမှုမျိုးဆိုတော့မအောင်မြင်နိုင်ဘူးလေဒါကြောင့်ဒီတိုက်ပွဲကလည်းမရက်သေးဘူးဆိုတော့ချိုးစစ်စင်တာမရက်သေးဘူးဆိုတော့ဒါဆွေးနွေးမှုကမဆနိုင်သေးဘူးဘောနော်နှစ်ဖက်တွေးဆုံဆွေးနွေးမှုတွေကိုလှုပ်ဆောင
Lashima, Champine, Miapanga, Jaume, Dibone, Champine, Tambanga, Jetine, Manga, Mune, Lemune, Hema, Napaja, Taipore, Pin Pin Tandem, Pipwa, Nibare. A cool chipone, name me a yam bomu, pitanaga, picket and natal sanga, kunima, asi asaska, tananga long, picket, takamu, yes, a yet bodu sacho, and see ma bowing lama, ye to be the now. Champion and meow bango, the air, alone yene, when young lare at drap, pipa kaya chimpidello, asas pipine, the tamaha may a quadriga, yosu tabare. A digam, pinna pitanaga, the name me banjatama move. ตรุว่าว่าโอ้แชมป์ตําหมดเนาะผิดเด้บ่เนาะตั๋วฉินเนี่ยตั๋วลงยาเลยลุ้ฉินเนี่ยเนี่ยลุ้ลงยาเลยลุ้ฉินเนี่ยลุ้ลงยาเลยสุดิตะโปตรุว่าอ่าก็ว่าบ่เนาะตรุเอหมู่บ่นี่เป็ดนากะตีอ่ะนี่ซะล่ะเว้ยไอ้ที่เจนเราเนี่ยไปปั้นชั้นตําหมู่บ่นี่ดีหามะลุ้นไหนติตะยวยจ้ะเราว่าบ่โหตุ้ยส่งซุยๆเยนีลังกะบ่รู้ว่ามันตะไหนดีเนาะ အဆစ်ပီရဲ့ပြောဆိုမှုနဲ့ပတ်သက်ပြီးဘုံမူဆိုင်ခမ်းဆန်ကအခုလို့တုတ်ပြန်ပြောဆိုပါတယ်အဲ့ဒါဆွဆွဲပြောဆိုချက်တာဖြစ်တယ်ဒီကျွန်တော်တို့ဒီမြောက်ပိုင်းမှာကျွန်တော်တို့ရှမ်းနယ်မြေဆိုတာခါတိုင်းတော့ကကျွန်တော်ဒါတမိုင်းကြောင့်အရရွှေမှာပေါ့ပြောလို့ရှိရင်တော့ဒါဒီကယ်တန်းကြောင့်ရှိရင်တော့ဒါဒီမြောက်ပိုင်းအထိမှာကျွန်တော်တတ်ခုတို့ညက်တစ်ဆိုနယ်မြေတွေတာရှိတယ်အ
ကျွန်တော်တို့ရဲ့မဟာမိတ်ဥပပေါင်းတက်တွေနဲ့အာဆီအက်ဆက်စ်တို့အကြားတိုက်ပွဲတွေစက်တိုက်ဆူသလိုဖြစ်ပွားလာခဲ့ပြီးတဲ့နောက်ဒေတာခံတွေကလည်းစစ်ပေးရှောင်တွေအဖြစ်ထွက်ပြေးတိမ်းရှောင်ခဲ့ကြရပါတယ်။ အစစ်စင်ကိုကြည့်ရှုအပ်နေတဲ့မိဘပြည်သူပါရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်